လောကကြီးမှာဒူတွေကစိတ်ရင်းနဲ့မလဲပတ်တော့ဘူးအခြေအနေနဲ့ပဲလဲပတ်နေတယ်ငွေမရှိရင်မင်းလဲဘေးဖိငါလဲဘေးဖိဒီချိန်ကညီကိုလို့ခေါ်ခဲ့တဲ့ဒူရီတောင်အခုမအားသေးဘူးဆိုတဲ့စကားနဲ့တကားပိတ်တက်လာကြတယ်ခင်မမှုနဲ့ငွေရှင်လာတဲ့အချိန်မှာလူတော်တော်များများရဲ့နှလုံးသားကသစ္စာကမရဘူးအကျိုးမြတ်ဖက်ပဲရက်တည်ကြတယ်ငွေကအတိကမဟုတ်ပါဘူးလို့နှုတ်ဖျားကပြောနေတဲ့သူတချို့ရဲ့စိတ်ထဲမှာလူတယောက်ရဲ့တန်မိုးကိုပိုက်ဆံနဲ့တိုင်းတာနေတဲ့သင်္ကန်းတွေရှိနေတယ်မင်းအောင်မြင်တဲ့နေ့ဆိုရင်မင်းရေတံကားတောင်လူကြိုက်များတယ်မင်းလဲကျသွားတဲ့နေ့ကြမင်းအတန်တိတ်နေတာကိုပါဘယ်သူမှသတိမထားတော့ဘူးဒီတော့ကမှချိုးသောလက်တွဲမှုတွေကမေတ္တာကြောင့်မဟုတ်အကျိုးရှိနေသေးလို့ပဲမခွာသွားကြတာတကယ်တော့ငွေဟာရာအားလုံးမဟုတ်ပြီမယ်အရာအားလုံးရဲ့မျက်နှာဖုံးကိုခွာချပြနိုင်တဲ့အရာတော့ဖြစ်တယ်ဆင်းရဲတဲ့နေ့မှာဘယ်သူကအနာကြံကြလဲဆိုတော့သိရတယ်အောင်မြင်တဲ့နေ့မှာတော့ဘယ်သူကအကျိုးအတွက်ပြန်လာလဲဆိုတာပိုသိရတယ်ဒါကြောင့်လူတွေကိုစကားလုံးနဲ့မယုံနဲ့အချိန်ကိုအခက်နဲ့ယုံငွေမရှိတဲ့နေ့မှာတော့မင်းဘေးမှာမရွှေပဲရက်နေသေးတဲ့သူတန်မိုးထားပါအဲ့ဒီလူကလောကကြီးထဲမှာငွေထက်ရှားစိတ်ရင်းကိုပိုင်ဆိုင်ထားလို့ပဲ